item သည် sky pia sa နဲ့တွဲပြီးတော့ကွန်ဘို၃တင်တဲ့ hero များအားလုံးမင်္ဂလာပါ Watch 7 gaming ကနေပြန်လည်ကြိုဆိုလိုက်ပါရပြအခုထွက်ထွက်လာတဲ့ item အသစ်တွေရဲ့ sky pia sa ဆိုတဲ့ item က1500လောက်နဲ့ဝယ်ပြီးပေးရတဲ့ဈေးနဲ့မတန်လောက်အောင်ဘူးပဲအရန်ကူမှကျန်းလွန်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့လဲအဲ့ဒီ sky pia sa item ကို hero တွေမှာထည့်ပြီးတော့စမ်းကြည့်တဲ့အခါမှာတော်တော်လေးတုံးဝင်တဲ့ hero တွေကိုတွေ့ရပါတယ်ဒါကြောင့်မို့လို့ပရိသတ်ကြီးတို့စမ်းကြည့်ခြင်းလဲစမ်းကြည့်လို့ရဖို့အတွက်ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ရတာပါကဲစောင့်လိုက်ကြရအောင်ပါ Sky Pierce ဆိုတဲ့ item ရဲ့ effect ကိုတော့ကျွန်တော်မပြောရင်တော့မှပရိသတ်ကြီးတို့အလို့ရနေတော့ပါပြီဒီ item က hero တွေကိုတတ်တဲ့အခါမှာကိုရှိမှ stack ပြန်ဖြစ်လာပြီးတော့ SQ effect လိုမျိုးပဲသူကနှိပ်သုံးစရာမလိုပဲ enemy ကတတ်မှတ်ထားတဲ့သူရောက်လို့ရှိရင်ဒိုင်းငနေတည်သွားမှာပါဒါက Sky Pierce ရဲ့ effect ဖြစ်ပါတယ်ဆက်ဆောက်ခြင်းထွက်ထွက်ခြင်းတော့ Sky Pierce effect ကသူရဲ့ stack ဆိုတာကို60မှာထားပေးထားပေမဲ့အခုမကြာခင်ကထွက်ထားတဲ့ official server update မှာဆိုရင်တော့နည်းနည်းလေး nerf တဲ့အနေနဲ့ stack ကို80အထိတိုးထားပါရယ်ဒီတော့ကြောင့်မလို့ stack ဖြစ်အောင်စုဖို့အတွက်တော့အချိန်ပိုကုန်လာတော့မှာပါဆိုပေမဲ့ကြမ်းမြဲကြမ်းစေပါပဲဒီ item နဲ့တွဲသုံးလို့အလိုက်ဖက်ဆုံးကောင်းတွေကတစ်ဖက် enemy ကိုတစ်ခါရင် damage အနေကြီးပေးနိုင်တဲ့ hero တွေဖြစ်ပါရယ်ပထမဆုံး recommend ပေးခြင်းတဲ့ hero ကကြတော့ Roger ပါရိုဂျာအနေနဲ့တဖက် enemy သွေးနေတယ်လေသူရဲ့ခွေးဖောင်ပြောင်းထားလို့ရှိရင် passive effect ကြီးကပိုချမ်းလီလီမှုလို့တဖက် enemy ကိုလိုက်တက်တဲ့အခါမျိုးမှာ sky piercer item ကအရန်အသုံးဝင်ပါလေတဖက် enemy ကိုလုံးဝသွေးကုန်သွားအောင်ချစရာမလိုဘဲနဲ့လူဖြစ်နေတဲ့အချိန်မှာ scale 1နဲ့သူ့ကိုသွေးလျှော့မယ်ပြီးသွားရင်ခွေးဖောင်ပြောင်းပြီးတော့ scale 2 scale 1သုံးပြီးတော့လိုက်ကြိုက်မယ်အရန်ကြီးအချိန်ကြာကြီးကြိုက်စရာမလိုဘဲနဲ့သွေးနောက်ဆုံးတစ်ရုံးလောက်ကြံကန်ဒီအချိန်မှာပဲ enemy က sky piercer effect ကြောင့်အခါရေးတည်သွားမှာပါဒါကြောင့်မလို့ရောဂျာကိုလည်းလည်းပတ်ပတ်ကင်တတ်တဲ့သူတွေအနေနဲ့ Sky Piercer item နဲ့တွဲသုံးမယ်ဆိုရင်တော်တော်ကြီးကျန်ပါလိမ့်မယ်ဒုတိယမြောက်အနေနဲ့ recommend ပေးခြင်းတဲ့ hero ကကြတော့ Brody ပါ Brody ကလည်းပဲတခါရေး enemy ကို damage အလွင်ကြီးပေးနိုင်တဲ့ hero တွေမှာတစ်ကောင်းအပါဝင်ဖြစ်ပါတယ်သူရဲ့ basic attack မှာတွေကနာနေပြီးသားဖြစ်ပြီး skill 1နဲ့ ultimate နဲ့တွဲပြီးတော့သာမိသွားမယ်ဆိုလို့ရှိရင်တဖက် enemy hero ကသူ့ဖင်ကားလောက်ပဲကျန်တတ်ပါတယ်တခါရင်အပြတ်တက်ဖို့ဆိုရင်တော့သူရဲ့ passive ကိုအပြည့်ဖြစ်အောင်စုရမှာဖြစ်ပြီးအပြည့်မစုဘဲနဲ့ passive မှာနှစ်ခုသုံးခုမှရင်ပဲ ultimate သုံးမယ်ဆိုရင်သွေးဖင်ကကျန်နေတတ်ပါတယ်။အဲ့ဟာကမှ sky piercer item နဲ့တွဲပြီးတော့သုံးလိုက်မယ်ဆိုလို့ရှိရင် brody က enemy ကိုအရန်ကြီးလိုက်ချနေစရာမလိုဘဲနဲ့ skill 1နှစ်ခါလောက်ထိအောင်ပြစ်မယ် physical attack တစ်ချက်လောက်ပြစ်မယ်ပြီးသွားရင် ultimate သုံးလိုက်မယ်ဆိုရင် enemy သွေးဖင်ကကျန်တာနဲ့ sky piercer effect ကြောင့်ဒိုင်းငနေမှောက်သွားပါလိမ့်မယ်ဒါကြောင့်မလို့ Brody ဟာလည်းပဲ Sky Piercer item နဲ့တော်တော်လိုက်တဲ့ hero ပါ။တတိယမြောက်အနေနဲ့တွဲသုံးသေးတဲ့ hero ကကြတော့ Mage hero ဖြစ်တဲ့ Novaria ပါ။ Novaria ဆိုတဲ့ hero ကအရန်ကြီး range ကျဲတဲ့အပြင်ကမှသူ့ရဲ့ skill damage ကတော်တော်ကြီးပြင်းပါရယ်။ Novaria အနေနဲ့ skill 2ကိုသာခက်လန်းလန်းကနေပြီးသုံးနိုင်မယ်ဆိုလို့ရှိရင်သူ့ရဲ့ skill 2 effect နဲ့နေမယ် enemy ကသူ့တရုံးလောက်ပဲကျန်ပါရယ်။ဒါကြောင့်မလို့ Sky Piercer item သာထည့်လိုက်မယ်ဆိုလို့ရှိရင်သူအနေနဲ့ enemy ကိုမှန်အောင်ပြစ်နေုံနဲ့နေမယ် kill တွေကောက်လို့ရနေမှာပါဒါကိုကျွန်တော်မပြောလဲပဲဒီ Novaria ရဲ့ skill damage များတာကိုအသုံးချပြီး Sky Piercer item နဲ့တွဲသုံးနေတဲ့သူတွေလည်းအများကြီးတွေ့ခဲ့ပါတယ်ဒါကြောင့်မလို့ပရိသတ်ကြီးတို့မတည်သေးတဲ့သူမရှိအောင်လို့ထပ်ပြီးတော့ပြောပြပေးတာပါနောက်ထပ်လေးကောင်မြောက်ကကြတော့ Leslie ပါ Leslie အကြောင်းကိုတော့ကျွန်တော်ရှေ့မှာဗီဒီယိုတစ်ပုဒ်မှာလည်းထည့်သွင်းပြောပြသားပါပဲ Leslie က physical damage ကိုမှ true damage ထိတာဖြစ်တဲ့အတွက် enemy ကိုသွေးကိုင်းအောင်အရန်လုံးနိုင်ပါလေဒါပေမဲ့အပြက်ဖြတ်ဖို့အတွက်တော့တခါတလေမှာ damage မလုံလောက်တာမျိုးဖြစ်တတ်တာပါဒါကြောင့်မလို့ sky piercer item နဲ့တွဲသုံးတဲ့အခါမှာတန်ကြီးတွေတော့မှသွေးဖင်ကလေးချက်ပြီးတော့တည်သွားတာမျိုးရှိတတ်ပါလေဒါကြောင့်လည်း Leslie နေနဲ့ sky piercer item နဲ့တွဲသုံးမယ်ဆိုရင်တော်တော်ကြီးကျန်းတဲ့အခြေအနေကိုရရှိပါလိမ့်မယ်နောက်ဆုံးအနေနဲ့ recommend ပေးခြင်းတဲ့ hero ကကြတော့ brass damage ထွက်တဲ့ assassin hero တွေပါ assassin hero တွေက brass damage တမားတွေပဲဖြစ်ပါတယ်ဥပမာပြောရရင်ဖန်နီလိုဟီးရိုးမျိုးစဉ်လဲ enemy ကိုကျိုးနဲ့နှစ်ချက်လောက်ဝိုက်ပြီး ultimate သုံးလိုက်တာနဲ့ဒိုင်းငနဲ့တည်သွားရပါတယ်။ဂူရှင်၊နိုလန်၊ဟဲကတ်အစရှိတဲ့ဟီးရိုးတွေအပြင်ကမှ assassin တော်တော်များများရဲ့ brass damage တွေနဲ့ဒီ sky piercer item တွေကအရန်လိုက်ပါတယ်။ကိုက assassin ကင်ထားရဆိုရင် sky piercer item ကို item 3ခွက်မြောက်လောက်မှာထည့်ပြီးတော့ကစားကြည့်လိုက်ပါ။တိတိတသားကြီးထူကြပါလိမ့်မယ်။ကဲဒီလောက်ဆိုလို့ရှိရင်တော့ sky piercer item ကိုဘလို့ hero မျိုးတွေနဲ့တွဲဖက်ပြီးကွန်ဘို၃တင်လဲဆိုတာကိုသိသွားလောက်ပြီးထင်ပါတယ်။နောက်ထပ်လည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းမဲ့အကြောင်းအရာတွေနဲ့အသုံးဝင်မဲ့အကြောင်းအရာတွေကိုတင်ဆက်ပေးခြင်းပါသေးတယ်။တိုင်းနေသက်တဲ့ဆိုရင်ပရိသတ်ဂျီရိုအနေနဲ့ channel လေးကို like and subscribe လုပ်ပြီး page လေးကိုလည်း follow ပေးခဲ့ပါအောင်။
Mobile Legends Diamond ni wajen awe phie phie, HOK Token ni wajen awe phie phie, One Shot 7 Gaming ko la ya sat twe wei yu nai ma ri. A sou ni chi pi re a twa Jesus de ma ri khmyar.